င်္ဂလာပါခင်ဗျာ2016ခုနှစ်နိုဝင်ဘာလအဲလ်နီညိုအပူဒဏ်ကိုမြန်မာနိုင်ငံမှာပုံမှန်ခန်းစားရမယ်လို့မိုးလေဝသပညာရှင်တွေကသတိပေးလှုံ့ဆော်နေတဲ့အချိန်မှာပဲမန္တလေးမြို့အနီးတစ်ပတ်ကရွာတချို့မှာတောက်သုံးရေရှာပတ်မှုပြဿနာကိုစတင်ရင်ဆိုင်နေကြရပြီဖြစ်ပါတယ်။ဒါကြောင့်အခုလာမယ့်ဒကြံတွေမှာရေကစားခြင်းတွေကိုလျှော့ချဖို့ရေကစားမှန်းတပ်တွေကိုစီကဲတကြဆော့ကစားဖို့အတွက်မန္တလေးဒေသကြီးမှာရှိတဲ့လွှတ်တော်ကိုယ်စားလှယ်တွေနဲ့မန္တလေးမြို့ကစာပေနုပညာရှင်တွေပြုစုဆွေးနွေးကြကြပါတယ်။ဒီကြောင်းနဲ့ပတ်သက်ပြီးမန္တလေးမြို့ကစာရေးဆရာဆရာစုငန်းနဲ့ကျွန်တော်တွေ့ဆုံမင်းမြန်သွားမှာဖြစ်ပါတယ်ခင်ဗျာ။မင်္ဂလာပါဆရာ။အေးမင်္ဂလာပါ။ဟုတ်ဆရာ။ဟုတ်ဆရာ။ဟုတ်ဘုရားနေတာဆရာတို့ဒီတိုက်ရိုက်တာကြီးတွတ်တော်ကိုယ်စားလှယ်နဲ့ဆရာတို့နဲ့ဒီတကြံကိစ္စဆွေးနွေးကြတယ်ကျွန်တော်တို့ကြားလို့ပါဆရာ။အဲဒီကြောင်းလေးရဲ့အရင်ဆုံးဆရာကျွန်တော်ပြောပြပေးပါဦး။အော်အင်း။အဲ့ဒါလေးလိုပါ။ဟိုအခုဒုတိယအကြိမ်တိုက်ရိုက်တာကြီးလွှတ်တော်ကိုယ်စားလှယ်ပေါ့နော်။အသစ်တွေပေါ့နော်။ဒီကိုယ်စားလှယ်တွေကကြံနဲ့ပတ်သက်ပြောမန္တလေးပြည်နယ်ပတ်သက်လို့သူတို့ဟုတ်လားမြို့လူတို့ရဲ့သဘောထားစာပေနုပညာရှင်အခြားသောဗိဒအနုဒုက္ခမပညာရှင်များရဲ့သဘောထားပေါ့ဘလို့မြင်ပါသလဲဆိုတော့သူတို့သိလို့တဲ့အတွက်ရဲ့နောက်နောက်ခါမှလည်းမန္တလေးရိုးရိုင်းခြင်းမှုကြံနဲ့ပတ်သက်ပြီးဘလို့ကျင်းပရင်ပို့ပြီးတော့တင့်တော်မလဲဆိုတာလေဒါဆွေးနွေးကြတာပါဆွေးနွေးကြတော့အခု1389ခုနှစ်ကောဇာတက်ကလေးတကြံကတော့ဒါဟာဖေဖော်ဝါရီလကုန်ပြီဆိုရင်ပဲတကြံနဲ့ပတ်သက်တဲ့အစီအမံတွေလောက်ကြပြီပေါ့နော်လောက်ကြတော့တကြံနဲ့ပတ်သက်တဲ့အစီအမံကလောက်တာကအလွယ်ပြောကြဆိုဆိုရင်အစိုးရဟောင်းကလောက်ခဲ့ပြီနော်ဟိုအစိုးရဟောင်းအပါဝင်ပေါ့မန္တလေးမြို့တော်စီမံသားရေးကော်မတီပေါ့နော်သူတို့ကလောက်ခဲ့ပြီအဲ့တော့တကြံကြမဲ့ AVစနေစတုံးကြရင်ဒါအစိုးရတက်လက်ထဲရောက်ပြီအဲ့တော့အစိုးရဟောင်းကစီစဉ်စီမံခဲ့တဲ့အစီအမံကိုအစိုးရတက်ကလက်ခံလုပ်ရမှာဖြစ်နေတော့နည်းနည်းဒီ1389တကြံကတော့ကတိကောက်တော့နည်းနည်းဖြစ်တာပေါ့နော်ဘိုးစင်ပေါင်းစဲမန္တလေးသားတွေကြုံတွေ့နေရတဲ့တကြံကတကယ့်ကိုယဉ်ကျေးတဲ့တရံတကြံတိမ်မွေးတဲ့တကြံဂီတတကြံအကတကြံအလှတကြံရေပက်တဲ့တကြံမဟုတ်ဘူးနော်နော်ဘောင်းဆိုရေကလည်းရှားတာကိုရေရှားတော့တနိုင်တစ်ပိုင်းဟလာအေးမြပါသည်ဆိုးပါသည်ချမ်းပါသည်နော်ဒီလိုနဲ့နေဟောင်းအညကြီးတွေပြေလျော့ပါသေးဆိုရယ်သဘောနဲ့ဟလာတကူစွတ်မြတာရှိပက်ကစားကြတာအဓိကမန္တလေးတကြံပါလဲဆိုတော့ညာဘက်ရောက်ရင်ဖြင့်အလှပြမန္တတ်တွေအလှပြယင်တွေနော်တန်ကြအသင်းတွေဒီလိုအသင်းတွေကတစ်မျိုးလုံးပြတိုင်းပြတိုင်းမှာအသင်းတွေကဟလာဟိုရှိပြီးတော့အလှပြယင်ကြီးတွေကလည်းဒါကတစ်မျိုးလုံးလှည့်ပတ်တော့မီးအောင်ဆောင်တွေနဲ့ဒီလိုတခြင်းတွေစိုးကြအပြန်လန်ကားကြခုံညနော်ဟလာတန်ကြတွေထိုးကြဒီလိုတကြံကြုံခဲ့ရတာကိုလွတ်လပ်တဲ့ဒီကောင်သူသမရမြန်မာနိုင်ငံတော်ခေရောက်လာတဲ့အခါကျမှငါတို့တရားကြီးပျက်စီးရလေခြင်းပေါ့နော်။အားခါရဲဟုတ်လားတရားနာနေရင်ဒီမန္တတေမဲနှက်ကြသိန်းရာချီထောင်းချီသုံးညဖြုံးညတော့တရားရောက်ပြန်တော့လေတရားမတန်းငယ်သုံးညလောက်တည်းကကြိုးပြီးတော့ခါရဲဂျုံပေးမှလာသမ ्या လူကိုရေဆန်းတာဆိုလို့ရေတွေနဲ့ပက်ကြအလုံသွားသလားယုံသွားသလားဟုတ်လားဈေးရောင်းသလားနော်ဒါတွေနားမလဲတော့ဟုတ်လားငါတို့လက်ထက်မန္တနဲ့ပတ်ရောက်ရင်ငါတို့ထင်ရလို့လို့ရတယ်ဆိုမျိုးတွေလာဖေဖော်ဝါရီလာဆန်းနေရစီမံပြီးတော့အလင်းအမြန်တို့စီဝေးထိုင်စချင်းကော်မတီဖွဲ့ချက်ချင်းကိုဟလာမျိုးဝင်မန္တဆောက်ချက်ချင်းကိုပဲဟလာဟိုဟိုဟလာဟိုဂျုံမေးမှာဟလာဟိုမန္တကြီးတွေရေကစားမန္တတွေနေရာချပေးတင်တာတွေခေါ်လှုပ်လိုက်တော့ဒီမြမကြီးဥကောင်းအရှုပ်ထုတ်ကြီးอ่ะအစိုးရလက်လက်ထဲရောက်လာတဲ့ခါမှာဘယ်လိုလုပ်ပြင်လို့ရမလဲเนาะပြင်လို့မရနိုင်တော့အကောင်းဆုံးမလုပ်ကြမလဲဆိုဆွေးနွေးကြတာအဲ့ဒီဆွေးနွေးကြတော့ကောင်းပြီဂျုံမေးမှာရှိတဲ့ဒီလိုဂျုံရီဒီနေ့နေ့ကိုကလန်တန်40အနေမှာတန်80ကျကုန်တဲ့ဟာဒီဒီလိုပဲဖြုံးအောင်ပါလားအခု2016ကအဆိုးဆုံးဟလာဒီအယ်နီညိုအော်ရောင်းလဲခါအယ်နီညိုနှစ်ကြီးဆိုတော့ဟလာရေရှားပါးမှုတွေနဲ့လဲကြုံရမယ်ရာသူကလဲပြင်းတော့အခုလိုစောင်းမှာကျုတ်ခါရှိသေးတချို့မြေလက်ပိုင်းကဗမာပြည်လက်ပိုင်းကမြို့လေးတွေမှာတောက်ရေကိုသဲလက်ရက်တွင်းထဲမှာဟလာရေမှုန်လေးနဲ့ခတ်ပြီးတော့တုံးနေရတဲ့အချိန်ဒီကကျုံနေရကြည်ကြိုရေကောင်းတွေကိုဟလာဂါလန်တန်40 60 80ဒါလည်းဟောဖြုံးရအောင်မလားပေါ့နော်ဒါတော့နေဘူးကျဲကျဲကြီးမှကားတယ်ဟလာကျမ်းမာကြီးမှဂယုမဆိုင်ဟလာဒီလိုရေကစားကြအောင်မလားဒါတော့မှတန်းပြီထူထောင်နေတဲ့အချိန်အစအစချိုးတန်ချိုးချံချွေတာပြီးတော့နော်လုံနေရတဲ့အချိန်မှာမျိုးလုံးဝင်မန္တတ်တစ်ခုရဲ့ရင်ကိုဟလာငွေကြက်ဟလာ3,000 5,000 6,000ဖြုံးရအောင်မလားဆိုတော့ဒါစဉ်းစားကြတာပါစဉ်းစားကြတော့မဖြုံးချင်ဘူးနော်ဟလာရေလည်းမဖြုံးကျင်ဘူးငွေလည်းမဖြုံးကျင်ဘူးတကယ်ရိုးရာကျင်ကျမှုတရားလှုပ်ချင်တယ်သို့တော်လေဒီနှစ်ကတော့ဘလို့မှကိုချီကိုလည်းမဟုတ်လို့မလုံနိုင်ဘူးအဲ့တော့နောက်နှစ်တွေဘလို့လှုပ်ကြမလဲကဒီနှစ်ကိုပဲရသလောက်အနေနဲ့ငါတို့ဘလို့လှုပ်ကြမလဲပေါ့နော်ဒါတွေစဉ်းစားကြတာပါအဲ့ဒီဘောပါ
ကျွန်တော်အမအခုဒီလိုတွေ့ဆုံပြီးနောက်ပိုင်းမှာသူတို့လွတ်တော်ကိုယ်စားလှယ်ကကနအုပ်ဆွေးနွေးပွဲဆိုပြီးထပ်လုပ်ကြတယ်ဆရာအဲ့လုပ်ပြီးနောက်ပိုင်းမှာသူတို့ဘက်ကတော့ဒီတွတ်တော်တော့မတင်ရသေးဘူးဒါပေမဲ့သူတို့ဒီရေကစားချိန်မျိုးကို short ချဖို့ပြီးရေကစားမှတ်တပ်တွေကိုပြီးလို့စီးစစ်နဲ့တခြားရှိဖို့ねအချို့ဖြစ်နိုင်နေဆိုရင်လူအများတော့ထောက်ခံကြတယ်ဒါပေမဲ့ဖြစ်နိုင်မှာဖြစ်နိုင်တော့မသိသေးဘူးကျုံးမနဲ့တွေဟုတ်ကျုံးကိုကျုံးမပေးပဲねကျုံးနဲ့မနဲ့ချင်းနိုင်စောက်ဖို့ဆိုပြီးတဲ့ဒါဟာမျိုးရှိတယ်ပြောနေရမျိုးရှိတယ်ဆရာအဲ့ပုံမှာအဲ့လိုမျိုးပုံပေါ်အရင်တော့လည်းဒါမျိုးကျွန်တော်တပ်ပုံနေနဲ့မြင်နေတယ်ဆရာအဲ့ကြတော့ဒီကိစ္စနဲ့ပတ်သက်ပြီးတော့ဆရာအနေနဲ့ဆားရေးဆရာတယောက်အနေနဲ့ရောလမ်းလေးမျိုးဖြတ်သန်းတာလည်းဒီလူကြီးတယောက်အနေနဲ့ဆရာဘလို့မှတ်ချက်မျိုးပေးခြင်းလဲဆရာကောင်းပါတယ်ကောင်းပါတယ်ဆိုတာအဲ့ဒီကျုံးမျိုးယိုးကြီးကိုကျိုးပေးပြီးတော့မနဲ့ဆောက်တယ်ဆိုတာအင်မတန်ကိုပြောကြဆိုမယင်ကြီးတာပေါ့နော်နော်ဟိုမိုင်ရိုင်းနဲ့အပြုတ်မှုကြီးဖြစ်တယ်ဟလာ48ရက်ပြတ်သက်နဲ့ကျုံးမျိုးရိုးနဲ့ဟလာဒီကိုတိကိုနန်းနဲ့တချင်းကနေခဲ့ဘူးတယ်ဆိုတော့အမှတ်သားကပြည့်ပြည့်စုံစုံမှာမန်လေးမျိုးတစ်မျိုးကျန်တော့လာ။တော့ဒီဟလာဟလာအင်မတန်လှပခံရတဲ့မျိုးရိုးတွေကျုံးနေနဲ့ဟလာပြတ်သက်တွေနဲ့ကိုဟလာကဘာတော့မှလာကြည့်ပြီးတော့ဒါဟလာဒါမြန်မာတွေရဲ့ဟလာထိနှံ့မဲ့ဆိုတဲ့မျိုးတသသာဖြစ်ကြတဲ့အခြေ။နော်သူတို့လည်းတသသာဖြစ်လို့ဒီကျုံးနဲ့မျိုးရိုးကြီးကိုဟလာငွေကြက်ဟလာဟိုသိမ်းပေါင်းထောင်ချီအကုန်ခံပြီးတော့မီးတွေတောင်ခန်းတာဟုတ်လားဟိုလိုပြောင်းထုတ်လိုက်ဒီလိုပြောင်းထုတ်လိုက်လှုပ်ပြီးတော့ဒါကြီးပေါ့ဂုံယူနေသေးတာပဲတစ်နှစ်လုံးဂုံယူပြီးတော့မှဒီတချမ်း၄ရက်မှကျုံကြီးကိုဟလာဒီတက်တက်ကြီးတွေကိုအကုန်လုံးနောက်ကျောပေးပြီးတော့ဟလာဒီစီးပွားရေးကြော်ညာဗနန်းကြီးတွေနဲ့အကုန်လုံးကာပြီးတော့မှရှေ့မှာထင်းသလိုလှုပ်ကြတယ်ဆိုတာတော်ယုံတန်ယုံစဉ်းစားညာရှိတဲ့သူဆိုရင်တောင်မှဒီလိုမစဉ်းစားဘူးကျွန်တော်တို့ငငယ်ကဖြတ်တန်းခဲ့တယ်နော်ဟာမှာနှစ်မျိုးနှစ်စားရှိတယ်တချမ်းမှာကျုံးဝေးမှာလုံးဝရေမကစားရဘူးဆိုတဲ့ခက်တယ်လေကျုံးငယ်ဘူးလေမျိုးထဲမှာရေပယ်မန်းတက်တွေနဲ့ဟာလာပဲ့ချပြူးချကျုံးဝေးကိုလုံးဝဘယ်မန်းတက်မှမကစားရဘူးဟာလာကျုံးရေကိုပဲတနေ့တစ်ပိုင်းရေပောင်းလေးနဲ့ခတ်ပြီးတော့ဟာလာကလေးလေးတွေရေပြိုလေးတွေနဲ့ခွက်လေးတွေနဲ့ကစားတာမျိုးပဲရှိတယ်ဘယ်မလူမကျုံးကိုကျုံးဖေးမှာရေပယ်မန်းတက်ဆောက်ပြီးတော့ကစားတာမျိုးမရှိအဲဒီခါရှိတယ်ကြီးတော့လေဒီခါဘလူတွေခါရှိပြန်လဲဆိုတော့ရေပယ်မန်းတက်ပဲဆောက်ရမယ်ဟာလာဟုတ်လားဒီအုံးလက်လေးတွေနဲ့ဟလာဒီကန်စီပိုင်းလေးတွေနဲ့ဟလာရေဆိုးဆက်မတုံးရဘူးခုနလိုပဲကြံအဲဒါရှိပြန်အနောက်တစ်ခါတနှစ်တည်းမှတကဘာဖြစ်ပြန်လဲဆိုအကျုံးမေးမှာကာမန်တက်တွေရေပယ်မန်တက်တွေလောက်ရမယ်ဘယ်လိုလောက်ရမလဲကျုံးကိုပဲမျက်နှာပြူရမယ်ကျုံးကိုပဲဥခိုက်ရမယ်နော်အဲ့တော့ဟလာရေပက်တဲ့သူအားလုံးဟာဒီဘက်ကရေပက်ကစားပြီးဟိုဘက်ကကျုံးမျိုးရိုးဘက်ကိုဟလာမြင်ကွင်းချေကြီးကြည့်လို့ရတယ်ဒီလိုလဲရှိတယ်အဲ့ဒါတွေကတိတ်ကောင်းတဲ့အစင်လာတယ်နော်အဲ့တော့ကိုကျုံးကိုခြီကန်လိုက်တာပါလေသူကရေဆိုးဆက်ကြီးတွေနဲ့နော်မြင့်ကောင်ရေပေါင်းဟလာများစွာနဲ့ရေဆုပ်ဆက်ကြီးတွေနဲ့ရေဖြုံးရင်လို့ကျုံးချေကန်တာဟုတ်။တော့ကျုံးကိုမျက်နှာပြုတ်လိုက်ရင်အဲ့လောက်ရေဖြုံးလို့မရဘူး။အဲ့တော့ကျုံးကိုတကယ်လို့ကျုံးမေးမှမဖြစ်တော့ဘူး။ငါတို့အားလုံးစီမံချက်ချပြီးဖြစ်လို့ကျုံးမေးမှပဲလောလောဆယ်တော့ရေကစားမန်တက်တွေစောက်အောင်မယ်ဆိုရင်ကျုံးကိုမျက်နှာပြုတ်တာတိတ်ကောင်းတယ်။ဘာလို့ဆိုခုနကလို့ကျုံးရီကိုဒလဟောသူတို့တုံးစရာမလိုဘူး။ဒီခါကျုံးမေးပတ်ဝန်းကျင်လမ်းလေကျုံးနေဟလာတစ်ပင်နေအရေးအသစ်မင်းနေအလားဆိုင်တစ်ပင်နေမြက်ခင်းနေတစ်နှစ်ပတ်လုံးငွေကုန်ကြေးကျက်ခံပြီးပြုပြင်ထားတယ်။နော်ဒီမနာရမှာပြည်သူဗန္ဓာတွေအဲ့အတွက်ကိုငွေကိုလားအဲဂရေပေါင်းများစွာအကုန်ခံပြီးပြင်ထားတာဒီ၄ရက်နဲ့တခါဓာရီရပြက်ပြန်ရောတစ်ပင်နေလဲကျိုးဟလာအလှဆိုင်ပင်နေလဲပြက်မြက်ခင်းနေလဲပြက်တန်မန်းနေပြက်ပလက်ဖောင်းနေပြက်အဲ့လိုဘာကျိုးရှိလဲဟလာတကြံကိုအကြောင်းပြုပြီးတော့ဟလာတူးချင်းစီရဲ့ကိုရိုးစီဝါသားမကအဖွဲစည်းတွေရဲ့ကိုရိုးစီဝါတော့လှုပ်ဆန်းနေတာတော့ဒါမှဖြစ်တယ်မဖြစ်လို့ကျုံးမေးရေကစားမှတ်တက်လုံးမယ်ဆိုရင်ကျုံးကိုမျက်နှာပြုပြီးတော့စောက်တဲ့ရေကစားမှတ်တက်လမ်းလဲမပိတ်ဆို့အောင်နောက်တစ်ခါခုနမလို့ဘဲနဲ့မန္တအကျယ်ကြီးတွေနဲ့ဟလာဟိုလာဟိုပိုက်ပေါင်းယာချီတဲ့ဟာမျိုးတွေမလုပ်တော့ဘဲနဲ့เนาะအဲ့လိုမျိုးတွေကန့်လန့်ကန့်သက်နိုင်မယ်ဆိုရင်အစိုးရအစ်စ်နေနဲ့လုံနိုင်တဲ့အချိန်နဲ့လုံနိုင်တဲ့အခွင့်အရေးရှိတယ်သူတို့လုပ်ဖို့ကောင်းတယ်ပေါ့เนาะဒါဆိုအခုကျွန်တော်တို့မန္တလေးမြို့မှာမြို့တွင်းနေမှာဆရာမန္တတေကိုနှစ်ခုနှစ်ခုစီခွဲပေးဖို့အတွက်အခုအစိုးရအစ်စ်နဲ့ထမတော့သူတို့ရနိုင်တယ်လို့သူတို့လုံမယ်ဆိုပြီးပြောထားတာရှိတယ်ဆရာအရင်တုန်းကလည်းဒီလိုမြို့နယ်တွေမှာမန္တတေရှိကြတယ်ဆိုတာတွေရတယ်ကျွန်တော်တို့သိချင်ပြီးသိခဲ့ကြအဲ့ဒါလည်းပတ်သက်ပြီးတော့လေဆရာနေတော့ကြုံရလို့ပါ။အဲအဲ့ဒါကလည်းဒီလိုပါ။အရင်ကတျှောက်လုံးခုနပြောသေးပေါ့ဒီမန်လေးအရင်ကတော့၄မျိုးနဲ့ခေါ်တာပေါ့နော်။တို့ကျွန်တော်တို့ခင်မှာတော့အမှတ်၁နဲ့မြည်အမှတ်၂နဲ့မြည်အမှတ်၃နဲ့မြည်အမှတ်၄နဲ့မြည်။နောက်ကျတော့အရှေ့မြောင်မျိုးနဲ့အရှေ့တောင်မျိုးနဲ့ဟလာအနောက်မျိုးနဲ့နောက်တောင်မျိုးနဲ့ဆိုတော့ဒီ၄မျိုးနဲ့မှာဟလာတရားမဏ္ဍပ်တွေအပြားတိုင်းမှာရှိတာပဲနော်။အပြားတိုင်းမှာရှိတယ်။အဲ့တော့သူတို့အတွက်အစိုးရကောသူတို့ကနော်ဒီဒီလိုရိုးရတရားမှာပါဝင်ဆင်းနေအောင်အကူအညီတွေပေးတာ။ဘာပေးလဲ။ဟလာတစ်တီသုံးတတ်သားတွေကိုအစိုးရစိတ်နဲ့ထုတ်ပေးတယ်။နောက်တစ်ခါအလှပြရင်ဆိုရင်လေအဲ့လိုတစ်တေဟလာထပ်ပြားတွေဒါသာမကရင်သုံးဆွဲရတဲ့ဓာတ်စီအစိုးရစီနဲ့ထုတ်ပေးတယ်နော်အဲ့ခါအစိုးရစီဆိုအမှန်တန်ချိုးတာနောက်တစ်ခါပါဝင်တဲ့အသင်းသားတွေအတွက်ပလီကတ်လုံကြီးတွေအင်ကြီးစားတွေအဲအဲ့လိုပဲအစိုးရစီနဲ့ထုတ်ပေးတယ်အဲ့တော့အစိုးရအဲ့လိုကိုတစ်ဖက်ကနေမှဒီလိုရိုးရရင်ချင်းမှုတရားတွေဟလာအသင်းတွေပေါ်လာအောင်လို့အကူအညီပေးခဲ့တာနော်ကောင်းပြီဒီနေ့ခင်မှမြို့တော်ဝင်မန္တပ်တခုရတဲ့အနေအဆုံးအစ်မန္တပ်ပေါ်တဲ့ငွေကျပ်3,000အကုန်ခံလိုက်တယ်ဆိုတော့
ဒီနေ့ခုနအလှပြရင်ဒီနေ့လိုဟိုရိုးရရင်ခြင်းမှုနဲ့ပတ်သက်တဲ့အလှပြမန်တက်တွေတိတ်တရားစီပဲပေးလိုက်ပါအကုန်လုံးဖြစ်လာမှာပါနော်အသိမောင်းဟလာဟလာဟို400မကဖြစ်လာမှာပဲနော်တစ်မျိုးလုံးနော်အဲ့တော့ဟလာအဲ့လိုလုတ်ပေးလိုက်ဆိုတစ်မျိုးလုံးလဲစီကားသွားမယ်ရန်ကုန်ကနာမည်ကြီးအစိုးရတွေဆိုတာကိုအောက်ကနေမှမန္တလေးသားတွေကမော့ကြည့်ရတဲ့အဆင်ပဲရှိတယ်။ဟိုကဆိုရင်ကိုယ်တိုင်လည်းသချင်းဆိုလို့ရတယ်၊ကိုယ်တိုင်လည်းတီးလို့မှုတ်လို့ရမယ်၊ကိုယ်တိုင်လည်းတန်ကြာထိုးလို့ရမယ်၊ကိုယ်တိုင်လည်းကလို့ရတယ်။ဒါကမန္တလေးအဆင်လား။ဒါတွေဖြစ်လာနေတာပေါ့နော်။အဲ့တော့မြို့တွင်းကိုအဲ့လိုဟလာစီကားတဲ့နော်ဒီရိုးရမန်တက်တွေစီကားလာတဲ့အခြေအနေတွေကိုဟလာအကူအညီပေးမယ်ဆိုရင်ဒါတိတ်ကိုကောင်းတယ်။ဒါမန္တလေးရင်ကျမှုတရားပြန်လဲပေါ်ထွန်းလာဖို့အတွက်အစာပြိုးတဲ့နော်အခြေခံအဆင်ပဲ။ဟုတ်ကဲ့ဆရာဟုတ်ကဲ့ဆရာညီကုန်းကျုပ်လေးနေပေါ့ဆရာအခုခေတ်လူငယ်တွေကိုဟိုအစင်လာတွေထိမ့်သိမ့်ဖို့အတွက်ဗလိမျိုးရဲ့ကျုံတဲ့တန်းအစင်လာထိမ့်သိမ့်ဖို့ဆရာအနေနဲ့ဘလို့များသလိုမှာကြားချင်တာလို့ဆိုပါဆရာအဆက်ဆက်ကနော်ဒါခစ်ကြီးကပြောင်းလဲနေတာပဲဘယ်သူမှဟလာဒီဟိုခစ်ကြီးကိုဒီတမိုင်းဘိန်းကြီးကိုဟလာစွကြီးဟလာထိမ့်ထားလို့မရဘူးနော်အဲ့တော့ဂျန်နာဘုံခေတ်တကြံလို့တောင်ရှိပစိုးကြီးနဲ့ထိုင်မသိမ့်အင်ကြီးကြီးနဲ့ဟလာနန်းတွင်းကအမြောက်ကြီးတွေဖောက်ပြီးတော့စီတော်ကြီးရုံးမှတပြေကလေးနဲ့ဟလာသွားပြီးတော့ရေပဲ့ရမယ်ဆိုတော့ခင်မဟုတ်ပါဘူးခင်ပြောင်းသွားလို့လေဒီလိုအထိဟလာဖြစ်လာတာပဲသို့တော်လေပြောင်းလာတဲ့ဟာရဲ့အကောင်းဘက်တွေအကောင်းတွေအကောင်းတွေကိုပိုကောင်းအောင်လုပ်တယ်ခင်နဲ့လျော်ညောင်းအကောင်းတွေပြန်လုပ်တယ်ဟလာအရင်ကဟလာမယ်ဒလင်လေးတရောလေးနဲ့နေရာမှာဟလာဆိုက်ဆိုဖုန်းတွေကလည်းနေတွေစတဲ့ဝိရပစ္စည်းတွေနဲ့အကောင်းအောင်လုပ်တယ်အရင်ကဟလာဒီရှေးသချင်းကြီးတွေအမြဲတမ်းပြင်းကြီးတာကောင်းတဲ့နရီစီးလေးသချင်းကြီးတွေမှာဇာမျိုးမှန်ကြီးတို့ဒါနာဥတန်တို့ကတည်းကလေဟလာနရီစီးဒီလိုက်ဝလက်စီးတွေ့တကယ်ကိုဟလာတူဖို့တူဖို့ဆိုတဲ့ဟလာဒိုးစစ်နဲ့တရံစင်းတွေထွန်းလာပြီးတော့သူတို့ပြောင်းလဲမှုကိုလက်ခံပြီးတော့အဲ့ဒီပေါ်ကအယိုးကိုအယွမ်းမဖုံးမဲနဲ့တီထွင်းကြံစားမှုကြောင့်ပေါ့ဒီနေ့အမျိုးသားအမွေနဲ့ဖြစ်နေတယ်မန်းတော်ကြီးခလိုတချင်းလိုတူဖို့လိုတချင်းလိုအခြားအခြားတချင်းတွေနော်တရံဆိုရင်မန်းလေးတရံဒီတက်ပို့ပြီးတော့မြမယူရတရံဆိုရင်ဒါပဲလို့တကဘာလုံးကသိအောင်အမွေနဲ့တွေထားခဲ့တာပဲဒီနေ့လူငယ်တွေမှာဟလာပြောင်းလဲမှုကိုလိုလားတယ်သူတို့ကခင့်နဲ့လဲဟလာရချေမပြတ်တဲ့လူငယ်တွေဘာလို့လဲဆိုတော့ identity ပညာတွေရောအားလုံး media တွေရောအများကြီးဖုံဖြုံးနေတဲ့ခါမှာဆရာမျိုးမညင်တို့ခစ်တက်တောင်မှသူတို့ကပို့ပြီးအခွင့်အရေးတွေအများကြီးရှိပါတယ်။နော်မြန်မာယူရယဉ်ကျေးမှုတကြံဆိုတာဟာဒါတနှစ်လုံးမှဒီ4ရက်5ရက်ပါဒီချိန်မှာဒါဟာကဘာမှာဒါဟာငါတို့မြန်မာရဲ့ယဉ်ကျေးမှုဆိုတာငါတို့ပြမယ်ဆိုတဲ့တာဝန်ကလူငယ်တွေလက်ထက်ရောက်နေပြီ။နော်ဟလာတလွဲစီပင်မကောင်းကြပါနဲ့။ဒီပေါ်မှာအကောင်းဆုံးဖြစ်ပြီးတော့အကောင်းဆုံးပြနိုင်မယ်ဆိုရင်ဟလာဒီနေ့လူငယ်တွေရဲ့တာဝန်တပိုင်းမိတာဝန်ကြည်ပြွန်တယ်လို့ပြောရမှာပါပဲ။ကျေးဇူးတင်ပါတယ်။